이거 뭐 진짜 잘 같은데. 엄청 비가 와. 그래서 비라야 와. 어, 다시 와. မျိုးသားညီညွတ်ရေးအစိုးရ NUG ကပြည်တွင်းမီဒီယာအခု30ဘောကရတဲ့အချက်လက်တွေကိုစုဆောင်းပြီးစက်တင်ဘာလ21ရက်ကနေ28ရက်အထိတပတ်တာတိုက်ပွဲနဲ့ပဋိပက္ခဖြစ်ပွားမှုအခြေအနေကိုထုတ်ပြန်ထားပါတယ်။ဒီထုတ်ပြန်ချက်ဟာတနိုင်ငံလုံးအတိုင်းအတာအနေနဲ့ထုတ်ပြန်တာဖြစ်လို့ຫນွေဦးတော်လန်ရေးရဲ့အခြေအနေနဲ့ဖြစ်စဉ်တွေကိုအတိုင်းအတာတစ်ခုထိသိမြင်နိုင်စေပါတယ်။မီဒီယာတွေကဖော်ပြချက်တွေကိုကိုးကားထုတ်ပြန်တဲ့ NUG ကာကွယ်ရေးဌာနရဲ့ကိန်းဂဏန်းတွေအရတိုက်ပွဲနဲ့ပဋိပက္ခဖြစ်စဉ်တွေကိုအကြောင်းအရာ6ခုနဲ့ခွဲခြားဖော်ပြထားပါတယ်။အဲ့ဒါတွေကတော့လက်နက်ကင်တိုက်ပွဲ၊ပြည်သူခုခံတော်လှန်စစ်၊လုံခြံခံရမှု၊ပောက်ကွဲမှု၊စစ်ကောင်စီအကြမ်းဖက်မှု၊စစ်ကောင်စီအချင်းချင်းပစ်ခတ်မှုတို့ဖြစ်ပါတယ်။မြမပြည်အလဲပိုင်းစကိုင်းတိုင်းဟာပြီးခဲ့တဲ့ရက်တစ်ပတ်အတွင်းတိုက်ပွဲနဲ့ပဋိပက္ခဖြစ်မှုဟာ56ကြိမ်အထိရှိခဲ့ပြီးပြင်းပြအားဖြင့်တရက်ကို8ကြိမ်အထိဖြစ်နေတာဖြစ်ပါတယ်။ဖြစ်ပွားတဲ့တိုက်ပွဲနဲ့ပဋိပက္ခအမျိုးအစားတွေကတော့ပြည်သူခုခံစစ်၊လုံခြံမှု၊ပောက်ကွဲမှုနဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေပဲဖြစ်ပါတယ်။စစ်ကောင်စီအကြမ်းဖက်မှုဟာတစ်ပတ်အတွင်း18ကြိမ်အထိရှိခဲ့ပြီးပြည်သူခုခံတော်လှန်မှုဟာ16ကြိမ်အထိရှိကလုံခြံမှု18ကြိမ်နဲ့ပောက်ကွဲမှု9ကြိမ်အထိရှိခဲ့ပါတယ်။မန္တလေးတိုင်းအတွင်းမှာတော့တပတ်အတွင်းတိုက်ပွဲနဲ့ပဋိပက္ခဖြစ်မှုဟာ34ကြိမ်အထိရှိခဲ့ပြီးဒီထဲမှာပောက်ကွဲမှုဖြစ်စဉ်ဟာ15ကြိမ်အထိရှိခဲ့ပါတယ်။လမ်းမော်တက်ဆန္ဒထုတ်ဖော်မှုတွေအားကောင်းတဲ့မန္တလေးမှာပြည်သူခုခံတော်လှန်မှုဟာတစ်ကြိမ်သာရှိခဲ့ပြီးထူးခြားချက်အနေနဲ့စစ်ကောင်စီဝင်အချင်းချင်းပစ်ခတ်မှုတစ်ကြိမ်ဖြစ်ခဲ့ပါတယ်။ရန်ကုန်တိုင်းမှာတော့ဖြစ်စဉ်ပေါင်း25ကြိမ်အထိရှိခဲ့ပြီးခုခံစစ်4ကြိမ်၊လုံခြံမှု9ကြိမ်၊ပောက်ကွဲမှု9ကြိမ်နဲ့စစ်အုပ်စုဘက်ကအကြမ်းဖက်မှု9ကြိမ်ရှိခဲ့ပါတယ်။တပတ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲနဲ့ပဋိပက္ခဖြစ်မှုပေါင်းဟာတနိုင်ငံလုံးတိုင်းတာအနေနဲ့209ကြိမ်အထိရှိခဲ့ပြီးစကိုင်း၊မန္တလေးနဲ့ရန်ကုန်3နေရာမှာဖြစ်ခဲ့မှုဟာစုစုပေါင်းဖြစ်ပွားမှုရဲ့56ရာခိုင်နှုန်းနီးပါးအထိရှိနေတာကိုတွေ့ရပါတယ်။သားကြောင့်မဟုတ်လေအလဲမှာယူမယ်စတေမာလာ21ရက်ကနေ28ရက်နေ့အထိတပတ်တာမှာတပီလုံးနေရာအနှံ့လို့လို့မှာပြည်သူခုခံတော်လှန်စစ်တွေဆင်နွှဲခဲ့တာကိုတွေ့ရပါတယ်ငွေဦးတော်လှန်ရေးလှုပ်ရှားမှုတွေနဲ့ပတ်သက်ရင်လုံးဝမပတ်သက်သလိုဖြစ်နေတဲ့ရခိုင်ပြည်နယ်နဲ့ဆန္ဒပြမှုတွေအားကောင်းနေစေဖြစ်တဲ့တနင်္သာရီတိုင်းကလွဲရင်ကြံတိုင်းနဲ့ပြည်နယ်တိုင်းမှာပြည်သူခုခံတော်လှန်စစ်တွေဖြစ်ပွားခဲ့ပါတယ်တပတ်အတွင်းပြည်သူခုခံတော်လှန်စစ်ပေါင်းအကြိမ်40ဖြစ်ပွားခဲ့ပြီးသခိုင်းတစ်ခုထဲမှာစုစုပေါင်းဖြစ်စဉ်ရဲ့40ရာခိုင်နှုန်းဖြစ်တဲ့16ကြိမ်အထိဖြစ်ပွားခဲ့ပါတယ်။ဒုတိယအများဆုံးကတော့စစ်အုပ်စုကြောင့်မြို့လုံးကျွတ်နေပါပြည်သူတွေရှောင်တိမ်နေကြရတဲ့ချင်းပြည်နယ်မှာဖြစ်ပြီးအကြိမ်6ကြိမ်နဲ့ရန်ကုန်တိုင်းမှာ4ကြိမ်ဖြစ်ပွားခဲ့ပါတယ်။ကယားမှာ3ကြိမ်ကရင်ရှမ်းအေယာဝတီမှာ2ကြိမ်စီနဲ့ကချင်ပဲခူးမကွေမန္တလေးမွန်တို့မှာ2ကြိမ်စီရှိခဲ့ပါတယ်။သခိုင်းချင်းနဲ့ရန်ကုန်မှာဖြစ်ပွားမှုတွေဟာတပတ်တာအတွင်းဖြစ်ပွားမှုရဲ့65ရာခိုင်နှုန်းအထိကိုရှိပါတယ်။လက်နက်ကင်တိုက်ပွဲတွေကလည်းအဲ့ဒီရက်တပတ်အတွင်းမှာ15ကြိမ်အထိရှိခဲ့ပါတယ်။လက်နက်ကင်တိုက်ပွဲဖြစ်မှုဟာတိုင်းရင်းသားလက်နက်ကင်တွေအခြေချတဲ့ကချင်ကယားကရင်မွန်ရှမ်းတို့အပြင်ပဲခူးတိုင်းအတွင်းမှာလည်းဖြစ်ပွားခဲ့ပါတယ်။လက်နက်ကင်တိုက်ပွဲဖြစ်မှုဟာကယားမှာ4ကြိမ်၊မွန်နဲ့ရှမ်းမှာ3ကြိမ်စီ၊ကချင်နဲ့ပဲခူးမှာ2ကြိမ်စီဖြစ်ခဲ့ပြီးကရင်မှာတော့2ကြိမ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ပွားခဲ့တဲ့တိုက်ပွဲနဲ့ပဋိပက္ခတွေအရပောက်ကွဲမှုဖြစ်စဉ်ဟာမန္တလေးနဲ့ရန်ကုန်တိုင်းအတွင်းမှာအများဆုံးဖြစ်ခဲ့ပါတယ်။မန္တလေးတိုင်းမှာတပတ်အတွင်းပောက်ကွဲမှု15ကြိမ်အထိရှိခဲ့တာကြောင့်တရက်ကိုအနည်းဆုံး2ကြိမ်အထိဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်။ရန်ကုန်မှာတော့တပတ်အတွင်း9ကြိမ်ဖြစ်ပွားခဲ့ပြီးစကိုင်းမှာတော့9ကြိမ်ရှိခဲ့ပါတယ်။
တင်ဘာလ21ရက်ကနေ28ရက်အထိတပတ်တာဟာတိုက်ပွဲနဲ့ပဋိပက္ခကြောင့်ပါဝင်ပတ်သက်သူတိုင်းမှာထိခိုက်မှုအတော်များခဲ့ပါတယ်။တိုက်ပွဲနဲ့ပဋိပက္ခပေါင်း208ကြိမ်အတွင်းစစ်ကောင်စီဘက်ကတေဆုံးမှုဟာ224ဦးထိရှိပြီးအရက်သားထိခိုက်တေဆုံးမှုဟာ59ဦးထိရှိခဲ့ပါတယ်။စစ်ကောင်စီတပ်သားတွေတေဆုံးမှုဟာလက်နက်ကင်တိုက်ပွဲကြောင့်တေဆုံးသူ40ဦးရှိပြီးပြည်သူ့ခုခံတော်လှန်စစ်ကြောင့်တေဆုံးရမှုဟာ180အထိရှိပါတယ်။လုံခြံခံရမှုကြောင့်12ဦး၊ပောက်ကွဲမှုကြောင့်1ဦးနဲ့အချင်းချင်းပစ်ခတ်မှုကြောင့်1ဦးတေဆုံးခဲ့ရတာဖြစ်ပါတယ်။အရသာတေဆုံးမှု59ဦးမှာပြည်သူ့ခုခံတော်လှန်စစ်ကြောင့်22ဦး၊လုံခြံခံရမှု4ဦး၊ပောက်ကွဲမှု3ဦးနဲ့စစ်ကောင်စီအကြမ်းဖက်လို့တေဆုံးရသူအယောက်30အထိရှိခဲ့ပါတယ်။ဒါဟာတိုက်ပွဲနဲ့ပဋိပက္ခဖြစ်စဉ်ကြောင့်တရက်ကိုလူပေါင်း44ဦးကျော်တေဆုံးနေတာလည်းဖြစ်ပါတယ်။တေဆုံးမှုတွေနီးတူတိုက်ပွဲနဲ့ပဋိပက္ခကြောင့်ထိခိုက်မှုတွေလည်းရှိလာခဲ့ပြီးတပတ်အတွင်းမှာစစ်အုပ်စုဘက်က38ဦးဒဏ်ရာရရှိခဲ့ပြီးအရသာဘက်က28ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်အုပ်စုဘက်ဒဏ်ရာရမှုဟာလက်နက်ကင်တိုက်ပွဲနဲ့ပြည်သူ့ခုခံတော်လှန်စစ်ကြောင်ဖြစ်ပြီးတအူးသာလုံခြံခံရမှုကြောင့်ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။အရက်သားဘက်ထိခိုက်ဒဏ်ရာရမှုမှာစစ်ကောင်စီလက်ချက်ကြောင့်ဒဏ်ရာရသူ18ဦး၊ပြည်သူ့ခုခံတော်လှန်စစ်ကြောင်9ဦးနဲ့ပောက်ကွဲမှုကြောင့်2ဦးဒဏ်ရာရရှိခဲ့ပါတယ်။စီအုပ်စုဟာလက်နက်ကင်တိုက်ပွဲနဲ့ပြည်သူ့ခုခံတော်လှန်မှုတွေကြောင့်အထိနာနေတာကိုရပ်တန့်ဖို့အတွက်တော်လှန်ရေးနဲ့ပတ်သက်ဆက်ဆက်သူတွေကိုအင်တိုက်အားတိုက်နဲ့ဖမ်းဆီးမှုတွေလုပ်ခဲ့ပါတယ်။စက်တင်ဘာလ21ရက်ကနေ28ရက်အထိတပတ်တာအတွင်းမှာတရက်ကိုပြန်မြ68ဦးကျော်အထိဖမ်းဆီးမှုတွေလုပ်ခဲ့ပါတယ်။ဖမ်းဆီးခံရတဲ့ပြည်သူတွေမှာပောက်ကွဲမှုနဲ့ဆက်ဆက်ပြီးဖမ်းဆီးခံရသူဟာတဦးသာရှိခဲ့ပြီးစစ်ကောင်စီရဲ့အကြမ်းဖက်မှုကြောင့်ဖမ်းဆီးခံရသူဟာတပတ်အတွင်းမှာ450ဦးအထိရှိခဲ့ပါတယ်။စစ်အုပ်စုဟာသူတို့ဘက်မှာအထိနာလေဖမ်းဆီးမှုတွေပိုတိုးပြီးလှုပ်လာလေဆိုတာကိုဒီကိန်းဂဏန်းတွေကတဆင့်သက်သေပြနေပါတယ်။စတေမလာ21ရက်ကနေ28ရက်အထိတပတ်တာဟာတိုက်ပွဲနဲ့ပဋိပက္ခတွေပို့ပြီးအားကောင်းလာတဲ့ရဲတပ်ဘက်လို့ဆိုရမှာဖြစ်ပါတယ်။ဒေတာတချို့ကလွဲရင်နိုင်ငံတဝန်းလုံးလိုလိုမှာပြည်သူလက်နက်ကိုင်ခုခံမှုတွေအားကောင်းတစ်ထပ်အားကောင်းလာပြီးစစ်အုပ်စုကိုအထိနာစေခဲ့တဲ့တပတ်တာကာလလည်းဖြစ်ပါတယ်။နောက်ထပ်အရေးကြီးတဲ့အချက်ကတော့လက်နက်ကိုင်တိုက်ပွဲနဲ့ပြည်သူခုခံစစ်ဖြစ်စဉ်တွေမှာစစ်အုပ်စုဘက်တော်သားတွေအထိနာမှုအများဆုံးရှိလာနေတဲ့အချက်ဖြစ်ပါတယ်။ဒါဟာနှစ်ပေါင်းများစွာတိုက်ခိုက်ရေးကိုသာလေ့ကျင့်သင်ကြားလာတဲ့စစ်အုပ်စုလက်အောက်ခံတပ်တွေကိုလာပိုင်းကာလလောက်သာလက်နက်နဲ့ထိတွေ့ခဲ့တဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဘက်ကအထိနာအောင်တိုက်နိုင်တယ်ဆိုတာကိုဖော်ပြနေပြီးစစ်အုပ်စုဘက်မှာတိုက်ခိုက်ရေးစွမ်းရည်ကျဆင်းလာတယ်ဆိုတာကိုဖော်ပြနေတာပဲဖြစ်ပါတယ်။လက်နက်ကင်တော်လှန်မှုတွေမှာစစ်အုပ်စုဟာအထိကိုင်များနေပေမဲ့ပြည်သူနဲ့တော်လှန်ရေးအင်အားစုတွေဖမ်းဆီးခံရမှုမြင့်မားလာနေတာကိုတော့သတိကြီးကြီးထားဖို့လိုအပ်လာပါပြီ။ဒါဟာຫນွေဦးတော်လှန်ရေးနဲ့အရက်သားပြည်သူတွေချိတ်ဆက်လှုပ်ရှားမှုကိုအကန့်အသတ်လဲဖြစ်လာစေနိုင်ပါတယ်။